COVID-19 ရောဂါကရက်နဲ့အတူဘရာဇီးနိုင်ငံကအကြီးဆုံးသုတ်သံမှာနေစဉ်ပြင်းမြမြေချတကြိုတဲ့အလောင်းကြီးအတွက်ကနှစ်ဆလောက်တိုးလာနေကြောင်းသိရပါဗျ။ဆာအိုပေါ်လိုမြို့ကဗီလာဖော်မိုဆာသုတ်သံမှာလူပေါင်းတသန်းခွဲလောက်ကိုမြုံနှံတကြိုခဲ့ပြီးတော့နိုင်ငံရဲ့အကြီးမားဆုံးသုတ်သံဖြစ်နေပါဗျ။အခုရက်ပိုင်းမှာမြေလာချတဲ့အလောင်းကြီးအတွက်ကနှစ်ဆတိုးလာပြီးတော့တစ်နှစ်ကိုပြင်းမြအလောင်း60လောက်တိများပြားလာကြောင်းဗီလာဖော်မိုဆာမှာရှိတဲ့သူပါရာဇာတွေကပြောပါဗျ။ဘရာဇီးမှာ COVID-19 ရောဂါကူးစက်ခံရသူ 8,000 ကျော်ရှိပြီးတော့328ဦးထက်မနည်းသေဆုံးပြီးပါပြီ။ဒါပေမဲ့ပြည်သူတော်တော်များများကတကယ့်သေနှုန်းစရင်အမှန်ဟာအစိုးရကထုတ်ပြန်ထားတဲ့ကိန်းဂဏန်းတွေထက်ပိုပြီးတော့များလိမ့်မယ်လို့ယူဆနေကြပါတယ်။သုဘရာဇာတွေကလည်းတုတ်တန်နေစီကိုရောက်လာတဲ့အလောင်းကြီးအတွက်ကတိတိတသားမြင့်တက်လာတဲ့အတွက်ရောဂါကြောင့်သေနှုန်းကတိထက်ပိုပြီးတော့များလိမ့်မယ်လို့ခန့်မှန်းထားကြပါတယ်။ဗီလာဖော်မိုဆာတုတ်တန်တင်းမှာတော့ COVID-19 ကြောင့်သေဆုံးသူတွေရောအခြားအကြောင်းကြောင့်သေဆုံးသူတွေပါလာရောက်ပြီးတော့မြုံနှံနေကြပါတယ်။ဒါပေမဲ့အလောင်းတွေမှာရောဂါရှိသူမရှိသူရောနှောနေနိုင်တာကြောင့်သုဘရာဇာတွေကလုံခြုံရေးဝတ်စုံတွေပြည့်ပြည့်စုံစုံဝတ်ထားကြပြီးတော့အလောင်းအလုံးကိုစံနှုန်းတစ်ခုထဲနဲ့မြေချစေပါတယ်။ COVID-19 ကြောင့်သေဆုံးတာမဟုတ်တဲ့အလောင်းတွေကိုလည်း COVID-19 ရဲ့သားကောင်တွေဖြစ်တဲ့သူတွေနဲ့တဒန်းနဲ့သဘောထားပြီးတော့တတိကြီးကြီးကင်တွယ်ကြပါတယ်။တချို့အလောင်းရှင်မိသားစုတွေကသေဆုံးရတဲ့အကြောင်းရင်းကိုပွန့်ပွန့်လင်းလင်းမပြောကြဘဲနဲ့သေစရင်းကိုစစ်ကြည့်တော့မှ COVID-19 ကြောင့်ဆိုတာကိုသိရကြောင်းသုဘရာဇာတွေကပြောပါရယ်။ဒါအပြင်မကြသေးခင်ရက်ပိုင်းတွေမှာ COVID-19 လူနာတွေအပါအဝင်သုတ်တံမှာလာပြီးတော့တကြိုတဲ့အလောင်းကြီးအတွက်ကနှစ်ဆတိုးလာလို့သုဘရာဇာတွေလည်းအယံအလုံများနေရလို့ဆိုပါရယ်။တခါတလေဆိုရင်ကျင်း6ကျင်းလောက်ဘေကျင်းရှင်ရဲ့တူပြီးတော့တပြိုင်တည်းမြေချတကြိုရတာမျိုးတောင်ရှိနေပါရယ်။ဘရာဇီးကျန်းမာရေးဝန်ကြီးကဆေးစစ်မှုတွေနောက်ကျတာကြောင့်တာဝန်ရှိသူတွေမတိလိုက်ရတဲ့ COVID-19 ကူးစက်မှုတွေသေဆုံးမှုတွေရှိနေကြောင်းအထူးအမှတ်ပြုဝန်ခံထားပါတယ်။